မျိုးသားဒီမိုကရေစီအဖွဲ့ချုပ်လွတ်မြောက်နေမြေကိုရီးယားဌာနခွဲကဥဆောင်ပြီးမြန်မာအဖွဲ့16ခွဲပါဝင်ပူးပေါင်းတဲ့ကိုကြေမြောက်တဲ့ဂျန်ပွဲကိုဖူချိုးမျိုးဆောက်ဝန်စာဖရဲเจ้าမှာပြုလုပ်ခဲ့တာပါကိုရီးယားနိုင်ငံရောက်မြန်မာလူမျိုးတွေနဲ့အတူထိုင်းဖိလစ်ပိုင်ကိုရီးယားနဲ့တရုတ်လူမျိုးတွေစုစုပေါင်းလူဦးရေ900ကျော်ပါဝင်ဆင်နွှဲခဲ့ကြပါတယ်တကြံတေးချင်းတီဆိုကခုံပွဲစတိတ်ရှိုးတွေအပြင်မြမရိုးရာစတုဒီသာကျွေးပွဲတင်တယ်လေမန္တတိုင်းမှာအဲ့ခံခဲ့ကြပါသေးတယ်တောင်ကိုရီးယားတနိုင်ငံလုံးမှာတွားရောက်အလုပ်လုပ်ကင်နေကြတဲ့မြမပြည်သား3,000လောက်ရှိနေတာပါဒါကြောင့်အခုလိုရိုးရာပွဲတွေပေါ်ပေါက်လာတိုင်းစူပေါင်းကျင်းပနေကြတာလည်းဖြစ်ပါတယ်ခင်ဗျာကျင်းမှုကျင်းပါတယ်နှုံးမကျင်းတော့ကြံပွဲမှာညီမတွေဥက္ကဋ္ဌအနေနဲ့ဗာလဲပြောချင်ပါတယ်ခင်ဗျာကျွန်တော်ကတော့အားလုံးဝမ်းသာပါတယ်ကျွန်တော်ညီကိုတွေတကယ်ကြီးတကယ်ကြီးပြောထားလိုက်ပြီတော့ဒီတော့တစ်ခါကျွန်တော်တို့ညီကိုတွေပြန်ပတ်တော့တဲ့မှုတွေကိုပြောပြောင်းပေးဖို့ပြီးတော့ကျတဲ့လုပ်တဲ့ပွဲမှာကျွန်တော်ညီကိုတွေစူးစီးလာပြီးတော့ပြောပြောင်းတဲ့ပွဲဆက်တာတယ်လောကကျိုးနဲ့တယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရေးဆိုပါမင်းဘာကျွေးရလဲဘာမောလို့စား